ကျမ်းမာရေးသူရဲကောင်းများHarry ရေအိမ်ထဲဝင်ခဲ့တော့နင်းလေစားအတွက်ကူပြင်ပေးပါအောင်ကွယ်တမ်ပါငါသွားတော့မယ်နောက်မှတွေ့ကြတာပေါ့မိเจ้าကောင်းတို့ရာနောက်မှပြန်ဆုံမယ်မိเจ้าကြီးရေအိုးငါပိုက်တော့စားနေပြီပဲမင်းတို့အမေကိုဆေးရုံကလမ်းခေါ်လို့လိုက်သွားတယ်တကယ်ဟုတ်အရေးကြီးလူနာရှိလို့တဲ့အရေးပေါ်ဆိုတော့လဲသွားရတာပေါ့မယ်ရီကနင်းလေစားလှုပ်ပေးလိုက်မယ်နော်အာခေါင်းဆွဲအရန်ကြိုက်တာ။အော်။လက်အရင်သွားဆေးပါ။ကောင်းကောင်းဆေးခဲ့ကြနော်။လက်မဆေးခင်မင်းရဲ့ဖနှက်ကိုအပြင်ရဖနှက်ဆင်မှာသွားချွတ်အောင်။အဖေလေဗျာလုံပြန်ပြီ။ငါပြောနေတယ်အခုသွားလေ။အဖေသမီးတို့ဒီဥနီနဲ့ကြက်တုံလေးတွေကူခွန်ပေးပါလားယင်။ရေနဲ့ဆေးလိုက်သေးလား။ခေါင်းဆွဲတွေမလုပ်ခင်သမီးရဲ့လက်ကိုတေးချဆေးရဲ့လား။အဘွားလေအခုပဲခေါက်ဆွဲတွေကပြုတ်တော့မဲ့ဟောင်းတမိလက်ဆေးဖို့မလိုပါဘူးအော်မဟုတ်ဘူးမဟုတ်ဘူးနော်ကျေးဇူးပြုပြီအဲ့ဒီလိုမဟုတ်ဘူးဟမ်ငါအတန်တစ်ခုကြားလိုက်တယ်လို့ပဲအော်မဟုတ်ဘူးမဟုတ်ဘူးနော်ကျေးဇူးပြုပြီအဲ့ဒီလိုမဟုတ်ဘူးနေအတန်တကခုများမကြားလိုက်မိဘူးလားဟွန်းချဲ့ရေဒါလေးတွေလေးပေးပါအောင်အဲ့ဒီတော့ခုတနေ့ကအမေဝယ်လာတဲ့မြုပ်စီတဲ့ထည့်ဖို့လားဟောမဟုတ်ဘူးမဟုတ်ဘူးနော်ကျေးဇူးပြုပြီးအဲ့ဒီလိုမဟုတ်ပါဘူးရှင်းလိုက်ပါတော့ဘာရီလုံးမိနေလဲသိရဲ့လားဟမ်အခုပြောနေတာဘာတူလဲငါနတ်သမီးအာရောချမ်းပဲဒီလိုလားအလုံးလာခဲ့ကြစီးလိုက်ကြပါအောင်အာအဲ့ဒါကဘာတွေလဲအဲ့ဒါတွေကရောဂါပိုးမွားတွေပဲဗိုင်းရပ်တွေနဲ့ဘက်တီးရီးယားတွေကငါတို့အနားမှာရှိတဲ့အရာဝတ္ထုတိုင်းမှာရှိနေတာဇပွဲပေါ်တွေအထုပ်တွေပေါ်မှာအိမ်သာခုံတွေစတဲ့နေရာတိုင်းမှာရှိနေပေမဲ့ငါတို့တွေမတွေ့နိုင်ကြဘူးသူတို့တွေကငါတို့ရှူနေတဲ့လေထဲမှာလည်းရှိနေကြတယ်ငါတို့ကင်တွေတဲ့အရာတိုင်းရဲ့မျက်နှာပြင်တိုင်းမှာလည်းရှိနေပြီးတော့ငါတို့ရဲ့လက်တွေပေါ်မှာကပ်လာကြတယ်အဲ့ဒီလက်တွေနဲ့မျက်လုံးနှာခေါင်းနဲ့ပါစက်တွေကိုကင်မိလိုက်တာနဲ့အဲ့ဒီရွှန်စရာကောင်းတဲ့အကောင်တွေကငါတို့ရဲ့ခန္ဓာကိုယ်ရဲ့ဝင်ပြီးဖျားနာစေတယ်လေဒါကြောင့်မလို့ငါတို့တွေကအပြင်ကနေပြန်လာတိုင်းမှာလက်နဲ့ခြေထောက်ကိုတေချာဆေးကြဖို့နဲ့နှာခြေတိုင်းချောင်းဆိုးတိုင်းမှာလည်းနှာခေါင်းနဲ့မျက်နှာတွေကိုတေချာဖုံးထားပြီးနှာခြေချောင်းဆိုးတိုင်းမှာလည်းလက်နဲ့ဖုံးထားပြီးပြီးရင်တော့တေတေချာချာလက်ဆေးကြရမှာနားထောင်ကြငါတို့ကိုဗိုက်ရဘက်တီးရီးယားယောဂပုံမှာစသဖြင့်ခေါ်ကြတယ်။ငါတို့တွေကမင်းတို့ရဲ့ကဘာမှာနေထိုင်တယ်။မင်းတို့ရဲ့အိမ်ထဲမှာလည်းနေတယ်။ယောဂါတွေပြန်မွားဖို့လူတွေကိုဖျားနာအောင်လုပ်မယ်။ဒိုးတွေစ조사ဖို့ဆိုတာအဲ့ဒါကငါတို့ရဲ့စောင်းပုတ်ပဲ။အိုးဟုတ်ဘူး။ကျွန်တော်တို့သူ့ကိုဘယ်လိုများတားကြမရော။သူတို့အားလုံးကိုရက်တက်မှုနီးလန်းတစ်ခုပဲရှိတာ။အဲ့ဒါကတန့်ရှင်ရေးစစ်သားတွေပဲ။တန်ရှင်ရေစစ်သားတွေဟုတ်လားဟုတ်တယ်စက်ပြဘူးကောင်ယောဂဘူတန်စီရီနဲ့အမြုပ်ပါတဲ့တန်ရှင်ရေစေးရီတွေပေါ့ဝါလက်စီချင်းကအထည်ရောက်ဆုံးကျန်းကျန်းမာမာနေနိုင်တဲ့နီးပဲဒါပေမဲ့လက်စီတဲ့နေရာမှာနီးလန်းတွေတော့ရှိရဲ့ထက်နေစေးသလိုထင်နေမဟုတ်ဘူးလုံးဝမဟုတ်ဘူးနော်လက်ကိုစက်ပြနဲ့အနည်းဆုံးစက္ကန့်20စေးရမယ်ဒီလိုကွယ်ဒီမှာကြည့်ထားကြနော်လက်ဖမိုးရဲ့လက်ဖဝါရဲ့လက်မနဲ့လက်ချောင်းလေးတွေကွဲလက်ကြားလေးတွေနဲ့လက်စစ်ကလေးတွေပုတ်တိုင်းမဲ့လက်သေးကြားတဲ့တေချာစီယောဂပိုးတွေတက်လို့ပြီးတို့တွေတန်ရှင်ယောဂဝေးကဲအခုမင်းတို့အလှလက်ဖဝါရဲ့လက်မိုးရဲ့လက်မနဲ့လက်ချောင်းလေးတွေကွဲလက်ကြားလေးတွေနဲ့လက်စစ်ကလေးတွေပုတ်တိုင်းမဲ့လက်သေးကြားတဲ့တေချာစီယောဂပိုးတွေတက်လို့ပြီးတို့တွေတန်ရှင်ယောဂဝေးပြီးရင်တ िश्यू နဲ့ရေပိုက်ကိုပိတ်ပြီးအဲ့ဒီတ िश्यू နဲ့ပဲတကားလက်ကောင်ကင်ပြီးဖွင့်ရမယ်နော်ပြီးရင်လှုပ်ပြစ်လိုက်တော့ပြီးရင်တော့ဆက်ပြာနဲ့ရေမရှိတဲ့အခါမျိုးမှာလက်သန့်စင်ဆေးရည်နဲ့ဆေးလို့ရပါတယ်အိမ်သာသွားပြီးတိုင်းလက်ကိုတိတိချာချာဆေးရမယ်နော်တခုခုမစားခင်နဲ့စားပြီးတိုင်းအပြင်ကနေပြန်လာတိုင်းဖက်နှက်စီးပြီးတိုင်းက
ခဲရန်ကောကစားစရာစတဲ့ဗာပြင်းစည်းကိုပဲကန်ကန်ဈေးဝယ်စင်တာတွေကအစားအငှားကားတွေနဲ့တွားတဲ့အချိန်တိုင်းကိုနဲ့ထိတွေ့တဲ့မျက်နှာပြင်တိုင်းကိုတည်တည်ချာချာလေးပိုးသက်ပြီးတော့တန်တန်ရှင်ရှင်ထားရှိဖို့လိုတယ်။တန်ရှင်းစေဖို့အတွက်ပိုးသက်စေးတွေကိုလည်းပန်းချံလိုနေရာမျိုးတွေနဲ့တကားမျက်နှာပြင်လိုနေရာမျိုးတွေအတွက်လည်းတည်တည်ချာချာလေးပုံမှန်တန်ရှင်းအောင်ထားပေးတဲ့နော်။ဟာကျေးဇူးအများကြီးတင်ပါတယ်။နတ်သမီးလေးအာရောကျန်ကြီးကျမတို့တွေလက်ကိုတည်တည်ချာချာဂရုတစိုက်နဲ့ဆေးပါမယ်။ဟမ်ပြီးတော့လေအမိုက်တွေကိုအမိုက်ပုံသုံးငုတ်ထားပြီးခွဲထားဖို့မမေ့နဲ့နော်အစိမ်းရောင်အမိုက်ပုံကမီးဖို့ကြောင့်တော့ဟင်းသီးဟင်းရွက်အမိုက်တွေထဲဖို့အဝါရောင်ပုံလေးကတော့ပြန်ပြီးအသုံးပြုလို့ရတဲ့ပလတ်စတစ်တွေကပ်ပုတ်တွေနဲ့ဖန်ခွက်စရာတွေထဲဖို့သုံးရမှာပြီးရင်နောက်ဆုံးအနီရောင်ပုံကဓာတ်ရုပ်ဗေဒပစ္စည်းတွေဖြစ်တဲ့ဘက်ထရီနဲ့မီးသီးတို့ဓာတ်ရုပ်ဆေးတွေနဲ့တုပ်ထားတဲ့ပစ္စည်းမျိုးတွေကိုစွန့်ပြစ်ရမယ်နော်ဘာလို့အဲ့လိုပြရတာတော့ဘာဖြစ်လို့လဲဆိုတော့မိဖို့ကြောင့်တော့ဆုံးပြပစ္စည်းကနေဥယျာဉ်မြေတွေအတွက်မြေဩဇာလုပ်လို့ရတယ်ဒါပေမဲ့ဘက်ထရီအဖြစ်တွေနဲ့ဓာတ်ရုပ်ပစ္စည်းတွေပါတဲ့ဟာကမြေကြီးတဲ့စိတ်ဝင်ပြီးမြေကြီးတွေကိုပျက်စီးစေတယ်လေအဲ့ဒီအမိုက်တွေကိုတော့တီးသန့်တေချာထိမ့်သိမ့်တဲ့နေရာတွေမှာပြည့်ရမှာအခုတော့မြို့ရိုင်းမှာသိပ်ပံနဲ့ဆက်ဆက်ပစ္စည်းတွေဆုံးပြတဲ့နေရာတွေရှိနေပါပြီအဲ့ဒါဘာတွေတော့အရာတွေကလက်ကင်ဖုန်းတွေတကူရီသုံးကွန်ပျူတာတွေအသေးစားဖုန်းတွေကိုပြန်ပြီးအသုံးပြုလို့ရဖို့ဒါမှမဟုတ်တခါသုံးတွေပြန်လုပ်ဖို့အထူးစီမံပြုလုပ်တဲ့နေရာပေါ့။ဘာကြောင့်လဲဆိုတော့ဒီအသုံးဆောင်ပစ္စည်းတွေအလုံးကအန္တရာယ်ရှိဓာတ်ရုပ်ပစ္စည်းတွေပါဝင်နေတာကြောင့်တော်တော်လေးကိုပျက်စီးစေပြီးအသက်တွေကိုအန္တရာယ်ဖြစ်စေတယ်။မင်းတို့တွေကိုမျိုးကိုရွာမှာဒီလိုဓာတ်ရုပ်ပစ္စည်းပါဝင်တဲ့စွန့်ပြစ်ပစ္စည်းတွေပဲစွန့်ပြစ်ရတဲ့နေရာဘမရှိလဲဆိုတာသိထားဖို့လိုတယ်နော်။ငါတို့ရဲ့ကျမ်းမာရေးနဲ့ငါတို့ရဲ့ကဘာကြီးရဲ့ကျမ်းမာရေးကငါတို့အားလုံးအပေါ်မှာလုံးဝကိုမှီခိုနေတာဒါကလည်းသိပြီးခက်ခဲတာမဟုတ်ပါဘူးကိစ္စငယ်လေးတွေကိုတိတ်ကြဂရုတစိုက်လှောက်ဆောင်လိုက်ရုံနဲ့အသက်ပေါင်းတန်းနဲ့ချီပြီးကဲတင်ပေးနိုင်ပါတယ်အားလုံးအတွက်လိုအပ်နေတာကတော့လူတွေကိုဂရုစိုက်ကြဖို့ပါတကယ်လို့မင်းကဒီကိစ္စတွေကိုဂရုစိုက်သူတယောက်ဖြစ်မယ်ဆိုရင်ဒါကိုဝင့်လိုက်ပါတော့ကျမ်းမာရေးသူရဲကောင်းအဖွဲ့ကျမ်းမာရေးသူရဲကောင်းတွေအတွက်ပါကျမ်းမာရေးသူရဲကောင်းတွေရှိတဲ့ဘယ်နေရာမှမဆိုညက်ပတ်နေရဆိုတာမရှိဘူးအမိုက်ဆိုတာမရှိဘူးယောဂပုံမွားတွေဆိုတာလည်းမရှိပါဘူးကျွန်တော်ကကျမ်းမာရေးသူရဲကောင်းပဲလေဒါကြောင့်ကျွန်တော်ကလက်ကိုဆက်ပြတ်နဲ့ဒါမှမဟုတ်ရေလက်သက်ဆေးရည်နဲ့တည်တည်ကြကြဆေးပါမယ်ကျွန်မကတော့အိမ်မှာရှိတဲ့ပစ္စည်းတွေကိုပို့သက်မိပါတယ်ကျွန်တော်ကတော့အမိုက်ပုံးကိုတည်တည်ချာချာခွဲထားပေးပါတယ်ကျမတို့ရေအားလုံးအတတ်နိုင်လို့ဆက်နေတဲ့များအပြင်တွေစိုက်သွားမှာပါကျမတို့ရေအားလုံးကကျမ်းမာရေးကြီးရောင်းလေးတွေပါဒီလိုဆိုရင်တော့ငါသွားလိုက်တော့မယ်ဒီကဘာကြီးကမင်းတို့ကဘာလေးငါနေရမဟုတ်ဘူးဒီကဘာကြီးနဲ့ပတ်သက်ရင်မင်းတို့မှာတာဝန်ရှိရယ်တဘာဝပတ်ဝန်းကျင်ကိုထိခိုက်ပျက်စီးဖို့ယောဂဗယားနဲ့ပိုးမွှားတွေဖြစ်ပွားဖို့ရွေးချယ်မလားတဘာဝတရားကြီးနဲ့အတူတကိုယ်ရေးတန်ရှင်းရေးကိုညံ့ညံ့တတလှုပ်ဆောင်မှုနဲ့အားလုံးပဲသဟဇာတာကြကြလောက်ဆောင်မလားဆိုတာရွေးဖို့ပါပဲကျမ်းမာရေးသူရဲကောင်းဆိုတာလက်ပတ်ပတ်ထားတာမျိုးလောက်နဲ့မဟုတ်ဘူးနော်ကိုနေထိုင်တဲ့ပတ်ဝန်းကျင်အတွက်ကဘာကြီးအတွက်တာဝန်ယူရတဲ့သူဖြစ်ရမယ်မင်းတို့တွေလုံနိုင်ကြမယ်ဆိုတာငါသိပါတယ်ဒါပေမဲ့မင်းတို့အားလုံးဒီသတင်းစကားကိုကြကြပြန့်ပြန့်ဖြန့်ဝေပြီးလူသားတိုင်းကျမ်းမာရေးသူရဲကောင်းဖြစ်ကြဖို့တည်ကြစေဖို့လှုပ်ကြပါကျရှောကျမတို့အားလုံးကကျမ်းမာရေးသူရဲကောင်းတွေပါကဲတင်းတို့တွေတော့အခုပဲဒီမှာပါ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 ပ